အလုံးမဲမိငါဘာ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဆိုတော့အခုဒီကနေ့ညမှာတော့ England Premier League မှာ Leicester Champion Liverpool အသင်းကသူတို့ရဲ့အင်ကွွဲမှာဘန်လီကိုလက်ခံကစားခဲ့ရပြီးတော့ထိတ်ကအသင်းဖြစ်ကြတဲ့ Manchester United, Manchester City, Leicester City တို့ကို pressure ပေးဖို့ကြိုးပမ်းခဲ့တယ် ကလော့အသင်းဒီနေ့ဒီနေ့ရသည်အတွဲမှာအခုနောက်ပိုင်း3ဘွဲ့ဆက်9မသွင်းနိုင်မှု4ဘွဲ့ဆက်9ဘွဲ့ပြောင်းနေတဲ့အခြေအဖြစ်ရေဖြစ်နေပေမဲ့ဘွဲ့ချက်ကလာတီစတိုက်ကစားရတဲ့ဒါအပြင် Ultraform မှာလည်းတကယ်ထိတ်တိုက် FA ကဘွဲ့ကြံသေးတော့သူတို့ကအပြောင်းလဲတွေဒီနေ့ဘွဲ့မှာလုတ်ခဲ့တဲ့ရာဂန်ကလော့အသင်းကအပြောင်းလဲတွေများကြီးလုတ်ခဲ့ပေမဲ့ဒီဒုတိယပိုင်းမှာထိတ်တန်းကစားမလို့ကိုပြောင်းလဲအသုံးပြုခဲ့တာကလွေးရင်ဒီဘွဲ့လုံးမှာစိတ်ပြက်စရာခြေစွမ်းနဲ့ဘန်လီကိုအင်ကွစ်မှာမထင်မပဲရှုံးသွားပါတယ် သိ S S pero, her so, lly, goodbye, horrible, ု Th ့တော့ షాకిల్ క్లోన్ နဲ့ బన్లీ เนี่ยဒီ ని ပွဲမှာ షాం టై เนี่ยရက္ခနောချာမှာပြက်တနာတွေပထမပိုင်းပြီးမှဖြစ်ခဲ့တဲ့လို့ပေါ်တဘတ်လီဗာပူးရဲ့စိတ်ပြက်ဆရာခြေစွမ်းတပွဲလုံးကိုခုခံပိတ်ကိုကစားသွားတဲ့ဘန် లీ ရဲ့နီးဘူဟာကြာကြာ ခံဒီပိတ်ဆို့ကစားပြီးနှိပြာကြာကြအနိုင်ယူသွားတဲ့အချိန်မှာအက်ချလီဘိုင်းရဲ့တလုံးတဲသောဂိုးနဲ့နိုင်သွားတယ်ဒီဒီဘွဲမှာလီပါပူးအနေနဲ့စိတ်ပြက်เสียအနေထားတွေကိုကြည်ပြီးတော့သူတို့အသေးအနေနဲ့ချန်ပီယံဆုကိုပြန်လဲကောက်ွယ်ဖို့ပါမိကွန်းတွေအများကြီးထုတ်เสียဖြစ်လာပြီဒီဒီဘွဲရဲ့ထူးခြားတဲ့အကြောင်းလေးတွေကိုကြည့်ရင်လီပါပူးကတပွဲလုံးမှာဘောလုံးပိုင်ဆိုင်မှု82%ရှိတယ်29ဂျီဂိုးပေါက်ကံသွင်းနဲ့ဂိုးပေါက်တဲမှု6ဂျီရှိပြီးတော့ဗန်လိကဂိုးပေါက်ကံသွင်းမှု6ဂျီမှာ4ဂျီကဂိုးပေါက်တဲတယ်ဒါပေမဲ့ subao paiso gaza de di ban libat ko 29 chain ku twin da ha tru de ni yadi twet ma ro a myin song swan saung yi be da ba mai tai sic ka 4 bwe set ku pauk pyao ni de da ha 2000 ku ni naw pai liverpool ha patama song chain 4 bwe set premier league ma ခိုးပေါက်ပြောက်တာပါ။ရာဂင်ကလော့ဆိုရင်သူနီးပြတဲ့တန်းတန်းတခြား2006ခုနှစ်မိတ်အသိအမကိုင်ငေးအချိန်นูတွေကဒါပထမဆုံးဂျီသူလိပြိုင်ပွဲမှာ၄ဘွယ်ဆက်ခိုးပေါက်ပြောက်ခဲ့တယ်။လီဗာပူးအနေနဲ့အဓိကဟက်လိုက်ကတော့သူရဲ့အင်ကွင်းဖြစ်တဲ့68ဘွယ်ဆက်အင်ကွင်းရှုံးပွဲရှိဆန်ဂျင်ဟာ69ဘွယ်အသွွားမှာရက်သွွားခဲ့တယ်။ဒါလီဗာပူးက2019ခုနှစ်ဧပြီမှာခရစ်စတီယန်ပယ်လစ်ကို၂ဂိုးဂိုးနဲ့ရှုံးခဲ့တဲ့အမ်ဖီကွင်းကနောက်ပိုင်းပရီးမီးယားလိမှာဆူဆူပေါင်း68ဘွယ်မှာ 55ဘွဲ့နိုင်73ဘွဲ့တီးတပွဲပဲရှုံးခဲ့တယ်အဲ့ဒါကဘန်လီကိုဒီကနေ့ညမှာရှုံးသွားတာပါ69ဘွဲ့တိမဲ့စံချိန်ပြတ်သွားတယ်ဆိုတော့ထိတ်ဆုံးမှရှိတဲ့ချော်စီရဲ့80ကြိုးစံချိန်ကိုမှုပိုးပြတ်သွားခဲ့ပြီနောက်တစ်ခုကလီပါပူးနဲ့ပွဲမှာဂိုးသွင်းတဲ့အက်ရှလီဘန်ဆိုရင်သူ့ရဲ့ကစားမပွားပထမဆုံးချိန် twin ဂိုးတရားပြေးခဲ့တယ်ဆိုတော့ဒီညမှာရော လီဗာပူးဘက်ကဘာဒီအမာကြီးလုပ်နေတဲ့ဒီနမှာလီဗာပူးဘက်ကအခုလိုလို့ဆိုမှဘန်လီဟာပရီးမီးယားလိသမိုင်းမှာသူတို့အသင်းနေအဝေးကွာလက်ရှိချန်ပီယံအသင်းတွေကိုနိုင်ခဲ့တာဒုတိယအကြိမ်ရှိပြီး2019ခုနှစ်ဩဂတ်လတုန်းကချန်ပီယံအန်တိုနီယိုကွန်တေးရဲ့ချယ်ဆီကိုစတန်ဖို့ဘရစ်ချ်ကိုတွားပြီးနိုင်ခဲ့တယ်လို့ဒီရာဒီမှာလည်းကလော့ရဲ့အသင်းကိုအန်ဖီမှာနိုင်နေဘန်လီအသင်းနေဒါထိတ်တန့် ဒီဘလိုမှအသင်းကြီးတွေကိုသူကောင်းကောင်းဒုက္ခပေးခဲ့ပူသလိုအန်တိုနီယိုကွန်တီကလိုရီယိုရာနီယီနောက်ဆာအဲလက်စ်ဖာကူဆာရဲ့ဒီဒီဘလိုမှမန်ချက်စတာယူနိုက်တက်အတဒီဟက်အကွင်းအပြင်ဒီဒီအခုလီဗာပူးကိုလည်းအနိုင်ရခဲ့တဲ့တစ်ဖက်မှာလည်းအာစနီရဲ့အမ်ရိုကွန်းမှာလည်းနိုင်နေအသင်းကြီးတွေကိုအမြဲတမ်းဒုက္ခပေးနိုင်ဆိုရင်ရှိတယ်ဒါပေမဲ့ပြောချင်တာကလီဗာပူးတိုက်စစ်ပိုင်းကတတော်ကိုဆိုးဆိုးဝါးဝါဖြစ်နေတာပါ Liverpool သမိုင်းတစ်လျှောက်မှာအခုလို Premier League ၄ဘွဲ့ဆက်ဂိုးမသွင်းနိုင်တာကတော့ကျွန်တော်ကကပြောလို့ပေါ့2009နောက်ပိုင်းပထမဆုံးအကြိမ်ပါအခု Liverpool ကပြီးခဲ့တဲ့ West Brom နဲ့ပွဲတုန်းကဒီတကူးစီတိုက်ကြတဲ့ပွဲမှာ Sadio Mane ဂိုးသွင်းမိကြတဲ့က၄ဘွဲ့ဆက် Premier League မှာဂိုးမသွင်းနိုင်ဘူးအဲ့ဒီ၄ဘွဲ့ဆက်မှာစုစုပေါင်းဂိုးပေါက်ကန်သွင်းမှု88ချိန်ရှိတယ်ဒါပေမဲ့တကူးမမရပဲနဲ့ဒါနှစ်ပေါင်းဘယ်လိုပြောလဲ2009ကဆိုရင်22နှစ်ကြာပထမဆုံးအကြိမ်၄ဘွဲ့ဆက်ဂိုးမသွင်းနိုင်ဘူးဘန်လီတွက်တော့ လီပါပူးရဲ့အမ်ဖီကွင်းကိုလာပြီးနိုင်ခဲ့တာက1963မှာနောက်ဆုံးပါဒီသတို့16ချိန်အမ်ဖီကိုသူတို့ visit လာကြတာ Premier League မှာဆိုရင်ဒါသူတို့အနေနဲ့တခြားဒီပြိုင်ပွဲအရရပေါဘန်လီဟာအမ်ဖီကွင်းမှာဒီပထမဆုံးချိန်လိပွဲမှာနိုင်တာဟာ1963နဲ့46နဲ့အကြမှာနိုင်ရခဲ့ပြီးတော့ဒါသူတို့ရဲ့ကန်စိုးနေတဲ့စိုးဝါနေတဲ့မှတ်တမ်းကိုအဆုံးသတ်ခဲ့တဲ့တစ်ဖက်မှာတော့လီပါပူးရဲ့တောင်းပန်ကစားမှညာနောက်ခံလူ트 ్ర န်အယ်เลဆန်နာအာနုက cross 18ချိန်ပို့ခဲ့ပြီးမဲ့ ကဘာအကောင်းဆုံးနောက်ခံလူတယောက်တော့လကောက်အမတန်တီးကြတဲ့ခရိုစီကိုပရိုဂျူးလုပ်နိုင်တဲ့ထရက်က78ကြိမ်ခရော့စ်က0 complete နဲ့အဆုံးသတ်သွားခဲ့တယ်။တစ်ဖက်မှာလည်းလီဗာပူးအနေနဲ့ပထမပိုင်း73မိနစ်မှာပဲဂိုးပေါက်ကန်သွင်းမှု73ကြိမ်ရှိခဲ့ပြီးတော့ဒါဟာပထမပိုင်း45မိနစ်တွင်မှာအများဆုံးစွမ်းဆောင်နေတဲ့ပရီးမီးယားလိမတ်တန်ဒါပေမဲ့လည်းနောက်ဆုံးမှာ ကိုမရပဲအယ်ဆင်ကပေးလိုက်ရတဲ့ပန္ဒီကျောင်းအက်ချလီဘန်သွေးပြီးတော့ဘန်လီကနိုင်သွားခဲ့တယ်။ဆိုတော့ရာဂယ်ကလော့အနေနဲ့ပြီးခဲ့တဲ့နှစ်ဒီလိုအချိန်မှာပရီးမီးယားလိဂ်ကအမှတ်ပေးချန်ပီယံဆုအတွက်ဥဆောင်နေချင်းမန်ချက်စတာယူနိုက်တက်ကိုရမှတ်20ချိုးဖြတ်ထားတဲ့အခြေအနေဒီနေ့ယာတီမှာတော့သူတို့6မှတ်နဲ့နောက်ကလိုက်နေတယ်။တစ်ဖက်မှာချယ်လ်ဆီရဲ့အင်ဂွိုင်းရှိုးပွဲရှိ86ပွဲဆန်ချေကိုမှီဖို့အများကြီးအလိုမှပြတ်ချသွားပြီးပြတ်သွားခဲ့သလိုဘန်လီအတွက်လည်းပရီးမီးယားလိဂ်တမိန်းတခြား အန်ဖီကမှာပထမဆုံးဂျင်းနိုင်ခဲ့တာပါဒါကလီပါပူးနဲ့ဘန်လီဘွဲရဲ့ထူးခြားချက်ကြီးအချောင်းပါဒီနေဘွဲမှာရပိသက်ဒီဘာရင်ပြောချင်ကြလဲဘာရင်ချီနေရှိကြလဲကောမတ်မှာဝင်ရောက်ပတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ